အားလုံးပဲမင်္ဂလာပါ Armis မြန်မာ Fauna Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီမှာတော့ဟစ်တလာရဲ့ဘဝဇာတ်ကြောင်းကိုထပ်မံတင်ဆက်ပေးသွားမှာပါပထမပိုင်းမှာတော့ဟစ်တလာကဂျာမနီနိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်လာခဲ့ပါတယ်ဒီနေ့မှာတော့ဟစ်တလာကဂျာမနီမှာနာဇီပါတီကိုတပ်ပါတီစနစ်ဖြစ်အောင်ဘယ်လိုကြိုးစားမလဲပြည်တွင်းစက်ခုံကနေကမ္ဘာစက်ခုံပေါ်ကိုဘယ်လိုဝင်ရောက်လာမလဲဆိုတာပြောပြပေးသွားပါမယ်ဒီလိုနဲ့ဟစ်တလာကမိမိပါတီကိုအလဲပဟိုဝါဒသမားတွေထောက်ခံအားပေးမယ်ဆိုရင်နာဇီတို့ရဲ့ရန်သူဖြစ်တဲ့ကွန်မြူနစ်ပါတီကိုချေမှုန်းမှုပါပဲဒါပေမဲ့အလဲပဟိုပါတီဘက်ကနာဇီပါတီကိုအမပေးမထောက်ခံတာကြောင့်ကွန်မြူနစ်ပါတီကိုအကြမ်းအနည်းနဲ့မဖြိုခွဲနိုင်တော့ဘဲနဲ့ထွေထွေရွေးကောက်ပွဲကြီးကိုပြန်လည်စတင်ပြီးတော့ကွန်မြူနစ်တွေကိုအနုနည်းနဲ့နိုင်ယူဖို့ပါပဲဒီနေရာမှာဟစ်တလာကကွန်မြူနစ်တွေကိုဘာကြောင့်အဓိကရန်သူဖြစ်ထားတာလဲဒီလိုဂျာမနီနိုင်ငံမှာဟစ်တလာကိုပြန်ပြီးအာခံနေတဲ့ပါတီဆိုလို့ပြန်ပတ်ကွန်မြူနစ်ပါတီတွေပဲရှိပါတယ်ဒါအပြင်ဟစ်တလာကိုယ်တိုင်ကလည်းဟစ်တလာရဲ့ရည်မှန်းချက်ကမိမိတို့ရဲ့ပါတီကိုအကြီးဆုံးဖြစ်ဖို့အတွက်ဘယ်လောက်ရေရှည်တည်တဲ့အောင်လုပ်ရမလဲဆိုတာပါပဲဒါကြောင့်ဟစ်တလာရဲ့အကြံကပါတီအားလုံးကိုဖြုတ်ချပြီးတော့ဂျာမနီမှာဒီမိုကရေစီစနစ်ကိုဖျက်သိမ်းပြီးတပ်ပါတီအာဏာရှင်စနစ်ကိုကျင့်သုံးဖို့ပါပဲဒီလိုဂျာမနီဟာဒီမိုကရေစီကိုဆက်လက်ကျင့်သုံးနေမယ်ဆိုရင်ကွန်မြူနစ်နဲ့တခြားပါတီတွေကစနစ်ကိုဗန်းပြပြီးတော့နှောက်ယှက်နေမယ်ဆိုရင်ဟစ်တလာအနေနဲ့ရှေ့ဆက်လုပ်ရမှာတွေကိုလုံးမရလို့ပါပဲဒီလိုနဲ့ဟစ်တလာကသမ္မတဟင်တင်ဘတ်ကိုရွေးကောက်ပွဲပြန်လည်စတင်ဖို့ခွင့်ပြုချက်တောင်းပြီးတော့ပြင်ဆင်ခဲ့ပါတော့တယ်ဟစ်တလာကိုယ်တိုင်ကလည်းမိမိကိုယ်တိုင်ကလည်းဝန်ကြီးချုပ်မိအစိုးရဖွဲ့ကလည်းဂျာမနီရဲ့အစိုးရရန်နေရာကိုချုပ်ကင်ထားတာကြောင့်ရွေးကောက်ပွဲမှာကျင်းတည်နိုင်ရမယ်လို့တွက်ဆထားပါတယ်နာဇီပါတီရဲ့ထိပ်တန်းခေါင်းဆောင်တယောက်ဖြစ်တဲ့ဂိုးဘဲကလည်းရွေးကောက်ပွဲအတွက်ရေဒီယိုနဲ့သတင်းစာတွေကိုအပိုင်စီးထားပြီးတော့ဟင်တလာနဲ့ကိုအားဘင်းတို့ကလည်းကွန်မြူနစ်စနစ်ကိုကြောက်တဲ့ဂျာမန်တနာရှင်ကြီးတွေရဲ့ထောက်ခံအားပေးမှုကိုရယူခဲ့ပါတော့တယ်ဒီလိုနဲ့ရွေးကောက်ပွဲအကြိုကာလမှာဟစ်တလာကိုရန်ကဒီမိုကရေစီကိုဗစက်ကတဖောက်ဖောက်ပြောနေပေမဲ့တခြားပါတီတွေမဲဆွယ်စည်းရုံးပွဲလုပ်တဲ့အခါမှာတော့နာဇီတို့ကဝင်းရောက်ဖျက်ဆီးကြပါတော့တယ်ဒါအပြင်ဂျာမနီပြည်ကြီးရဲ့3ပုံ2ပုံကိုပရက်ရှားပြည်နယ်ပြည်ထောင်စုဝန်ကြီးကအုပ်ချုပ်နေတာကိုသိတဲ့ဟစ်တလာဟာဂိုအားရင်းကိုအစားထိုးခန့်လိုက်ပါတော့တယ်ဆရာကတပည့်ပြီးသားတဲ့ဂိုအားရင်းကလည်းပရက်ရှားပြည်နယ်ရဲ့ရဲမင်းကြီးနဲ့ရဲဟာရှိတွေကိုချက်ချင်းဆိုသလိုပဲဖြုတ်ချပြီးတော့နာဇီမှောင်တိုင်းတပ်ဖွဲ့နဲ့နာဇီလုံခြုံတပ်တွေကိုခန့်ထားလိုက်ပါတော့တယ်1933ဖေဖော်ဝါရီလ29ရက်နေ့မှာပဲဂျာမန်လွှတ်တော်ကြီးကမီးလောင်ပျက်စီးခဲ့ရပါတယ်အဲ့ဒါကိုနာဇီတို့ကကွန်မြူနစ်ရဲ့ရုပ်ကြံမှုလို့ခေါင်းစဉ်တက်ပြီးတော့ကွန်မြူနစ်ခေါင်းဆောင်တွေကိုတရာကြံဖမ်းဆီးပါတော့တယ်ဒါပေမဲ့အမှန်မှာတော့နာဇီတို့ရဲ့ရုပ်ကြံမှုကြီးဖြစ်ပြီးတော့ဂိုအားရင်းရဲ့တာဝန်ပေးချက်အရနာဇီတပ်သားတွေကမြေအောက်ကနေတဆင့်ဂျာမန်လွှတ်တော်ကြီးကိုမီးရှို့ခဲ့ပြီးတော့ကွန်မြူနစ်ရုပ်ကြံမှုလို့ကြောက်ချခဲ့တာပါစန့်ကျင်ဘက်ပါတီတွေကိုနလန်မထိုးနိုင်အောင်စွမ်းဆောင်နိုင်ခဲ့ပေမဲ့ရွေးကောက်ပွဲရလက်ထွက်လာတဲ့အချိန်မှာတော့နာဇီပါတီဘက်ကကိုယ်စားလှယ်ဦးရေ648ဦးနဲ့228ယောက်ပဲအရွေးခံခဲ့ရပါတယ်။ဒါပေမဲ့ဟစ်တလာရဲ့နာဇီပါတီကအစိုးရအဖွဲ့အဖြစ်တည်မြဲနေပါသေးတယ်။ဟစ်တလာကအစမှဖော်ပြခဲ့တဲ့အတိုင်းပဲဂျာမနီသားအခုလိုဖွဲ့စည်းအုပ်ချုပ်ပုံစံနဲ့ဆက်သွားနေမယ်ဆိုရင်ဒါမှမဟုတ်ဒီမိုကရေစီစနစ်သာဆက်လက်ကျင့်သုံးနေမယ်ဆိုရင်စန့်ကျင်ဘက်ပါတီတွေကဥပဒေကပေးထားတဲ့အခွင့်အရေးတွေနဲ့ပါလီမန်နဲ့မိမိတို့ရဲ့အလုပ်တွေကိုနှောက်ယှက်နေမှာကိုသိပါတယ်။ဒါကြောင့်တပ်ပါတီအာဏာရှင်စနစ်ကိုအစားထိုးဖို့ကြိုးစားပါတော့တယ်။ဟစ်တလာကဝင်ကြီးဖြစ်နေပေမဲ့ဂျာမနီနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းပြီးတော့ဒီမိုကရေစီကိုအဆုံးသတ်ဖို့ဆိုရင်တော့ပါလီမန်အတွင်းကကိုယ်စားလှယ်ဥယျာဉ်3ပုံ2ပုံရဲ့မဲယူတော့ကိုရမှဖြစ်မှာပါ။ဒီလိုမဲယူတော့ကိုရဖို့အတွက်ဟစ်တလာတော့ကခရီးမနေပါဘူး။ဒါကြောင့်လဲဆိုရင်တော့လိုနင်ကြံစနီးလန်းရဆိုတဲ့အတိုင်းပဲနာဇီပြန်ပန့်ကွန်မြူနစ်ကိုယ်စားလှယ်တွေကိုလွတ်တော်မတက်နိုင်အောင်လုပ်ပစ်ပါတော့တယ်။ဒါကြောင့်ကွန်မြူနစ်ပါတီကိုယ်စားလှယ်81ယောက်အဖမ်းခံရပြီးတော့ကျန်တဲ့ကိုယ်စားလှယ်တွေကလည်းကြက်ပြောင်မှတ်ပြောင်နဲ့ပျောက်ကုန်ကြပါတယ်။ဒီလိုနဲ့လွတ်တော်တွင်တခြားပါတီဝင်ကိုယ်စားလှယ်တွေရဲ့ထောက်ခံချက်နဲ့ဟစ်တလာက1933ခုမတ်လ23ရက်နေ့မှာပဲအခြေခံဥပဒေကိုပြောင်းလဲခဲ့ပါတော့တယ်။ဟစ်တလာကဒီဥပဒေကိုနိုင်ငံတော်နဲ့ပြည်သူတို့အားလုံးဆင်းရဲဒုက္ခအပေါင်းမှလွတ်မြောက်ရေးဥပဒေလို့အမည်ပေးထားပါတယ်။အဲ့ဒီအခြေခံဥပဒေမှာပါတဲ့အချက်လက်တွေကတော့အစိုးရဖွဲ့ကပါလီမန်ကိုတင်ပြဘဲနဲ့ဥပဒေထုတ်ပြန်ခွင့်ပါလီမန်ကိုအတိမပေးဘဲနဲ့နိုင်ငံခြားတိုင်းပြည်နဲ့စာချုပ်ချုပ်ဆိုခွင့်စာချုပ်နဲ့ဥပဒေများရေးဆွဲရာတွင်ဝန်ကြီးချုပ်ကိုယ်တိုင်ကရေးဆွဲခွင့်နေမှာဖြစ်ပါတယ်
အမှန်စက်အဲ့ဒီအချက်တွေကိုခြုံငုံကြည့်လိုက်မယ်ဆိုရင်အကောင်ကဒီမိုကရေစီရောင်နဲ့အနည်းကတော့အာဏာရှင်စစ်ဖြစ်ကြောင်းသိတာလုံးလာပါတယ်ဒီလိုနဲ့ဟစ်တာကသူ့လိုချင်တဲ့အခြေခံဥပဒေကိုယာပြီးတဲ့အခါမှာတော့သူလှုပ်ချင်တဲ့သူကျုံးဝထားတဲ့အရာတွေကိုခတ်တွတ်ဆက်လုပ်ပါတော့တယ်မက်ရှလာ9ရက်နေ့မှာဘာဘေးရီးယားပြည်နယ်အစိုးရကိုဖြုတ်ချပြီးတော့နာဇီတို့ကလုံးဝအာဏာသိမ်းချလိုက်ပါတယ်မက်ရှလာ31ရက်ပြည်နယ်လွှတ်တော်တွေကိုဖျက်သိမ်းခဲ့ပြီးတော့ပြည်နယ်18ခုမှာနာဇီခေါင်းဆောင်18ယောက်ကိုပြည်နယ်ဘရင်ခံပြစ်ခံထားလိုက်ပါတယ်ဟန်ဒလာကဆက်လက်ပြီးတော့ကျူပင်ခုံကြီးကျူငုတ်ပါမကြံဆိုတဲ့စကားအတိုင်းအရှုံးမှန်သမျှရှင်းပါတော့တယ်မေလ10ရက်နေ့မှာကိုအာရင်းကို Social Democratic Party ဌာနချုပ်တွေကိုတင်ပိုက်စေပြီးတော့မတရားအသင်းပါတီအဖြစ်ကြေညာစေခဲ့ပါတယ်ကွန်မြူနစ်ပါတီကလည်းနာဇီတို့ရဲ့နှိပ်ကွပ်မှုကြောင့်နလန်မထူနိုင်တဲ့အချိန်မှာပဲကွန်မြူနစ်ပိုင်အဆောက်အအုံတွေပျက်စီးမှန်သမျှကိုဖျက်ဆီးခဲ့ပါသေးတယ်။ဇွန်လ22ရက်နေ့မှာဘာဘေးရီယန်ပြည်သူ့ပါတီခေါင်းဆောင်တွေကိုဖမ်းဆီးခဲ့ပြီးတော့တခြားပါတီတွေကိုလည်းဇူလိုင်လ4ရက်နေ့မှာအလိုလျောက်ဖျက်သိမ်းစေခဲ့ပါတယ်။ဒီလိုနဲ့ဂျာမနီမှာတခြားပါတီတွေရဲ့စိုင်းပုတ်တွေကအနှိမ့်စာရောက်ခဲ့ရပြီးတော့ဟစ်တလာရဲ့နာဇီပါတီကတပ်ပါတီစနစ်ဖြစ်စတဲ့အသက်ဝင်လာပါတော့တယ်။ဒီလိုနဲ့နာဇီပါတီကစီစီလုံးလုံးနဲ့နိုင်ငံရေးခြေလှမ်းတွေကိုခတ်တွက်လှမ်းနေတဲ့အချိန်မှာပဲပါတီတွင်းမှာညှင်းခုန်စရာသူဖြစ်လာခဲ့ပါတယ်။အကြောင်းရင်းကတော့ဟစ်တလာရဲ့ကြောထောင်းနောက်ခံဖြစ်တဲ့နာဇီပါတီပုံတိုင်းတပ်ဖွဲ့တွေရဲ့ပုံမှုကြီးရုံးက1934ခုနှစ်ဖေဖော်ဝါရီလမှာဒီလောက်ကိုအဆိုပြုချက်တစ်ခုတင်ပြခဲ့တာပါ။အဲ့ဒီအဆိုပြုချက်မှာအစိုးရတပ်တွေကိုတိုးချဲ့တဲ့အခါမှာနာဇီမှုန်တိုင်းတပ်ဖွဲ့နဲ့နာဇီလုံခြုံရေးတပ်တွေကိုဦးစားပေးခေါ်ယူရမည်။အဲ့အစိုးရစစ်တပ်နဲ့အခြားလက်နက်ကိုင်တပ်ဖွဲ့တွေကိုဝင်ကြီးတအုပ်ရဲ့လောက်မှာပဲထားတင်ပါတယ်။အဲ့ဒီဝင်ကြီးကလည်းမိမိကိုယ်တိုင်ဖြစ်တယ်လို့ဗိုလ်ချုပ်ကြီးရုံးကသူ့ကိုယ်သူထောက်ခံအဆိုပြုတင်သွင်းခဲ့တာပါ။အဲ့ဒီဆိုကိုဟစ်တလာကအရန်သဘောကျပါတယ်။ဘာကြောင့်လဲဆိုရင်တော့နာဇီပါတီမှာအာဏာရလာတဲ့အချိန်ကစပြီးတော့အခုဝင်ကြီးချုပ်ဖြစ်တဲ့အထိတိုင်ဗိုလ်ချုပ်ကြီးရုံးရဲ့ကျေးဇူးတွေကမကင်းပါဘူး။ဟစ်တလာရဲ့ညာလက်ရုံးတွေဖြစ်ကြတဲ့ကိုဘဲနဲ့ကိုအားရင်ကတော့ဗိုလ်ချုပ်ကြီးရုံးနဲ့သူ့ရဲ့မှုန်တိုင်းတပ်ဖွဲ့တွေကိုမကြေမနက်နဲ့မျက်စိစမူပေးစူးနေကြပါတယ်။ဘာကြောင့်လဲဆိုရင်တော့မှုန်တိုင်းတပ်ဖွဲ့တွေကပညာမတတ်တွေဖြစ်တဲ့အထိတိုင်လူပေလူသေးမိုက်တီမိုက်ကန်တွေဖြစ်နေကြတဲ့အပြင်အရှင်ဝါနဲ့နေရာတကာမှာစိန်ခံရင်မှုနေလို့ပါပဲဟစ်တလာကကျေးဇူးရှင်ဖြစ်မြင်မြင်မဲ့ကိုဘဲနဲ့ကိုအားရင်အတွင်းမှာတော့ဒီလူတွေနဲ့ဒီခေါင်းဆောင်တွေကိုကာကွယ်ဝင်ကြီးဖြစ်ထားရင်တော့နိုင်ငံတော်၅ပါးမှောက်ပြီဆိုတာပါပဲဒါပေမဲ့ဟစ်တလာကဗိုလ်ချုပ်ကြီးရုံးရဲ့တင်ပြချက်တွေကိုဆွေးနွေးဖို့အတွက်အချိန်ဆွဲထားခဲ့ပါတယ်အဲ့လိုအချိန်ဆွဲနေတာကိုမကြေမနက်ဖြစ်လာတဲ့ရုံးကလည်းဟစ်တလာကိုစန့်ကျင်ပတ်စကားတွေပြောလာပါတော့တယ်ဒါအပြင်ဟစ်တလာကိုယ်တိုင်ကလည်းလက်ရှိသမ္မတဟင်တင်ဘက်ကအသက်အရွယ်ကြီးပြီမို့အချိန်ခါမသိမဲ့ဆုံးပါတော့ခဲ့မယ်ဆိုရင်နောက်ထပ်သမ္မတကမိမိကိုယ်တိုင်ဖြစ်တာကြောင့်အစိုးရစစ်တပ်နဲ့ပြည်သူတွေရဲ့ကြည်ပြူထောက်ခံမှုကိုလည်းရရှိဖို့အရေးကြီးပါတယ်။ဒါကြောင့်တနိုင်ငံလုံးရဲ့ချန်ပီယံဖြစ်နေတဲ့ဗိုလ်ချုပ်ကြီးရုံးနဲ့သူ့ရဲ့စစ်တပ်ကိုဝင်ကြီးနေရပြီးလိုက်မယ်ဆိုရင်တော့ငွေဝေးကပိုက်ပိုက်တယ်လို့ပဲကိုတို့ခောက်ကိုရှာတယ်လို့ဖြစ်နေပါလိမ့်မယ်။ဒါကြောင့်မို့ဟစ်တလာကိုယ်တိုင်ကလည်းကျေးဇူးရှင်ကိုကျေးဇူးရတယ်ဆိုတဲ့အတိုင်းပဲ1934ဇွန်လ30ရက်နေ့နေ့မှာပဲဗိုလ်ချုပ်ကြီးရုံးကိုစတက်တဟင်းထောင်မှာပဲတနက်နဲ့တေမိတ်ချခဲ့ပါတော့တယ်။ဖျားပြီးရင်ငန်းဖြတ်ရတယ်ဆိုတာကတော့တမတ်တာပါပဲ1934ဩဂုတ်လ29ရက်နေ့မှာသမ္မတကြီးဟင်တင်ဘက်ကကွယ်လွန်တဲ့အခါမှာတော့ဟင်တလာကဂျာမနီနိုင်ငံတော်ရဲ့သမ္မတဖြစ်လာရုံသာမကဘဲနဲ့ဂျာမန်လက်နက်ကိုင်တပ်ပေါင်းဆောင်ရဲ့စစ်တင်နာပတိယာဒူးကိုခံယူပြီးတော့နိုင်ငံတော်ရဲ့အထွတ်အထိပ်ကိုရောက်ရှိခဲ့ပါတော့တယ်ဒီလိုနဲ့ဟင်တလာကဂျာမန်နိုင်ငံတော်ကြီးရဲ့တူးတော်အာဏာရှင်ကြီးဖြစ်လာခဲ့ပါတော့တယ်ဒီလိုနဲ့ဂျာမနီနိုင်ငံရဲ့ပြည်တွင်းအရှုပ်တွေမိမိနာဇီပါတီရဲ့ပါတီတွင်းအရှုပ်တွေရောအရှုံးမှန်များရှင်းပြီးတဲ့အခါမှာတော့ဟစ်တလာကကမ္ဘာနိုင်ငံရေးစက်ခုံပေါ်ကိုစတင်ဝင်ရောက်ခဲ့ပါတော့တယ်။ဟုတ်ကဲ့ဟင်တလာကမ္ဘာစက်ခုံပေါ်မရောက်ခင်ကျွန်တော်တို့ရင်တွားလိုက်ကြရအောင်ခင်ဗျာ။ပထမကမ္ဘာစစ်ကြီးပြီးတဲ့အခါမှာတော့ကမ္ဘာမြေပုံရဲ့6ပုံတပုံရှိတဲ့ရုရှားပြည်ကြီးကအလို့သမားလူဒန်းစားခေါင်းဆောင်ဖြစ်တဲ့ကွန်မြူနစ်စနစ်ကိုအောင်မြင်စွာထူထောင်နိုင်ခဲ့ပါတယ်။အဲ့တော့ကိုကြောက်တဲ့ကမ္ဘာအရင်းရှင်နိုင်ငံကြီးတွေဖြစ်ကြတဲ့ပြင်သစ်အင်္ဂလိပ်ဗာဂျီယန်နိုင်ငံတို့ကဆိုဗီယက်ယူနီယံကိုအဖက်ဖက်ကနေပြီးတော့ဝိုင်းဝန်းတိုက်ခိုက်ခဲ့ပါတယ်ဆိုဗီယက်ယူနီယံနဲ့တဆက်တည်းဖြစ်နေတဲ့ဂျာမနီကိုကွန်မြူနစ်လက်ထဲမရောက်အောင်ဒီမိုကရေစီမိကန်အာဏာရှင်ဟစ်တလာကိုဂျာမန်ရင်းရှိကြီးတွေကအကူအညီများကြီးပေးခဲ့ပါတယ်။ဒါပေမဲ့သူတို့မသိလိုက်တဲ့အရာကတော့ကြားကြောက်လို့ရှင်ကြီးကိုရှင်ကြီးကကြားတတ်ဆိုသလိုပါပဲ။ဂျာမန်ရင်းရှိကြီးတွေဖို့သူတို့အသက်တွင်းလိုက်တဲ့နာဇီဖုတ်ကောင်ကြီးကအခုသူတို့ကိုပြန်လည်ပြီးဂုတ်သွေးဆုံနေပါပြီ။ဟစ်တလာကမိမိအာဏာရလာတဲ့အခါမှာဂျာမနီပြည်တော်ကစစ်ရုံတွေကိုစစ်စည်းပွားရေးတွင်ကူးမြောင်းခဲ့တာပါပဲ။အဲ့ဒါအပြင်ပထမကမ္ဘာစစ်အပြီး
ဂျာမနီနိုင်ငံတော်ကြီးကိုကမ္ဘာနိုင်ငံတွေကထိန်းချုပ်ကန့်သတ်ထားတဲ့ဘာဆိုင်စာချုပ်ကိုလည်းစတင်ဖောက်ဖျက်ပါတော့တယ်။ဘာဆိုင်စာချုပ်မှာဂျာမနီနိုင်ငံတော်ကိုစစ်အင်အားထိန်းချုပ်ထားပေမဲ့လည်း1935မတ်လ9ရက်နေ့မှာဂျာမန်ဆိုးရွားကဂျာမန်လေတပ်မတော်ကိုတည်ထောင်ခဲ့ပါတယ်။မတ်လ16ရက်နေ့မှာတော့နောက်တစ်ဆင့်တက်ပြီးတော့ဂျာမနီတိုင်းလုံးကိုစစ်ပညာမတင်မနေရဥပဒေကိုထုတ်ပြန်ခဲ့ပါသေးတယ်။ဂျာမနီစစ်တပ်ကိုလည်းစစ်သားပေါင်း9,500,000အပါအဝင်တပ်မကြီးပေါင်း36ခုထိဖွဲ့စည်းဖို့အတွက်ကြံ့ရထားကြောင်းကမ္ဘာနိုင်ငံတွေကိုအတိအလင်းကြေညာခဲ့ပါတယ်။ဒါကိုစိုးရင်လာတဲ့ပြင်သစ်ဆိုးရတဲ့စစ်မှုတပ်တန်းကိုနှစ်ဆတိုးခဲ့ပေမဲ့ပြည်ထောင်နိုင်ငံဘက်ကဆိုဗီယက်ယူနီယံရဲ့ကွန်မြူနစ်မီးစာဂျာမနီကိုမကူးစေရန်အတွက်ဟစ်တလာရဲ့ဘာဆိုင်စာချုပ်ထောက်ပြမှုတွေကိုမတိကျအောင်ဆောင်ခဲ့ပါတယ်1936မတ်လ9ရက်နေ့မှာတော့ပထမကမ္ဘာစစ်ကြီးပြီးဂျာမနီစီကပြင်သစ်တို့ကတိမ့်ပိုက်ထားတဲ့ရိုင်းနင်းတွေကိုနာဇီစက်ကြအလိုင်းတလွတ်နဲ့ထူပြီးတော့ဘယ်ညာမှန်မှန်နဲ့ပြန်လည်ချီတက်တိမ့်ပိုက်ခဲ့ပါတော့တယ်အဲ့ချိန်မှာဟစ်တလာကဂျာမနီတပ်မတော်ကအိမ်မောကြနေရမှာနိုးကြလာခဲ့ပြီးတော့စစ်ကျွေးခဲ့ပါတော့တယ်ဟစ်တလာဖို့ကကျွန်တော်တို့သိတဲ့အတိုင်းပဲတမိုင်းပေးတာဝန်ဖြစ်တဲ့ဂျူးလူမျိုးတွေကိစ္စကြံပါသေးတယ်1935စက်တင်ဘာလမှာဟစ်တလာကဂျာမန်လွှတ်တော်မှာနောက်ခါမှာနာမည်ဆိုးနဲ့ကြော်ကြားမဲ့နှုတ်ရင်ဘက်ဥပဒေကိုတင်သွင်းခဲ့ပါတယ်။အဲဒီဥပဒေမှာဂျူးလူမျိုးတွေကိုမျိုးသုံးစေမဲ့ဟစ်တလာရဲ့ပထမဆုံးခြေလှမ်းပဲဖြစ်ပါတယ်။အဲဒီဥပဒေပါအချက်တွေကတော့ဂျာမန်တပြည်လုံးမှာရှိတဲ့ဂျူးလူမျိုးတွေကိုဂျာမန်တိုင်းဒေသအဖြစ်မှရက်စဲရန်ဂျာမန်လူမျိုးနဲ့ဂျူးလူမျိုးတွေထိမ်းများတစ်ထပ်ချင်းကိုပိတ်ပင်ရန်ဂျူးလူမျိုးတွေရဲ့နေမှာဂျာမန်လူမျိုးများကိုအခိုင်းအစေဖြစ်ထားခြင်းမှတားမြစ်ခဲ့ပါတယ်။နှုတ်ရင်ဘက်ဥပဒေတွေကြောင့်ဂျူးလူမျိုးတို့ကဂျာမန်တိုင်းဒေသအဖြစ်ခံစားခွင့်ကနေပြီးရက်စဲခံခဲ့ရပါတယ်။အစိုးရရဲ့အမှုတန်းဂျူးတွေကလည်းအလုံးမထုတ်ပယ်ခြင်းခံခဲ့ရပါတယ်။ဂျူးကိုယ်တိုင်တွေနဲ့ဂျူးစက်မှုလုပ်ငန်းပညာရှင်တွေကလည်းအခွင့်အလမ်းတွေဆုံးရှုံးခဲ့ရပါတယ်။တစ်ဖက်မှာလည်းဂျာမန်တမျိုးသားလုံးရဲ့စိတ်ထဲမှာတော့ဟစ်တလာကိုသူရဲကောင်းလေးတစ်ပွဲမြင်လာပါတော့တယ်။ဟစ်တလာအခုလိုအာဏာကြီးထွားလာတာကိုကြောက်တဲ့နိုင်ငံကတော့နေမချင်းထိစပ်နေတဲ့ဩစတြေးလျပြည်လေးပါပဲ။ပထမကမ္ဘာစစ်ကြီးမှာပြင်သစ်၊ဗြိတိန်၊အီတလီတို့ကဂျာမန်ပြည်ကြီးတွင်းကနေဩစတြေးလျပြည်လေးကိုခွဲထုတ်ခဲ့ပါတယ်။ဟစ်တလာရဲ့အတွင်းမှာလည်းဂျာမန်နိုင်ငံတော်ကြီးကလူမျိုးစုနိုင်ငံဖြစ်တဲ့ဩစတြေးလျပြည်လေးမပါဝင်ရင်မပြည့်စုံဘူးတထေချာနှဲ့ယူထားခဲ့သူပါ။ဒီချိန်နောက်ခါမှာဟစ်တလာရဲ့မိတ္တဟာကြီးဖြစ်လာမဲ့မူဆိုလီနီအကြောင်းကိုလည်းပြောပြပေးတော့ပါမယ်။ပတ်စံအာဏာရှင်မူဆိုလီနီကကွန်မြူနစ်စနစ်ကိုတွန်းလှန်ဖို့ကြွေးကြော်ပြီးတော့1922ခုနှစ်ကတည်းကအီတလီပြည်မှာအာဏာသိမ်းခဲ့ပါတယ်။မူဆိုလီနီကပတ်စံအာဏာရှင်ဖြစ်ပေမဲ့ကွန်မြူနစ်တစေကြီးကိုကြောက်တဲ့ရင်းရှင်နိုင်ငံကြီးဖြစ်တဲ့ပြင်သစ်နဲ့အင်္ဂလိပ်တို့ကမချစ်တော်တဲ့အောက်ကာနန်းဆိုသလိုပဲတရွှွှနဲ့ထောက်ခံခဲ့ရပါတယ်။အစစ်တို့ရဲ့ထုံးစံတိုင်းအီတလီအာဏာရှင်မူဆိုလီနီက1936မေလမှာအဘီစီးနီးယားပြည်ကိုဝင်ရောက်သိမ်းပိုက်ခဲ့တဲ့အတွက်ပြင်သစ်နဲ့အင်္ဂလိပ်တို့နဲ့ပြန်တဲ့အဆင်မပြေပဲခွာပေးလာကြပါတယ်1930ဇူလိုင်19ရက်နေ့မှာတော့စပိန်ပြည်တွင်းစစ်မှာဖက်စစ်အာဏာရှင်ဖရန်ဘက်ကနေပြီးတော့ဝင်ရောက်ကူညီပေးခဲ့တာကြောင့်အင်္ဂလိပ်ပြင်သစ်အီတလီမဟာမိတ်စာချုပ်မှာပြက်ပြားတရောင်ဖြစ်လာခဲ့ပါတယ်။အဲ့ချိန်မှာစပိန်ပြည်တွင်းစစ်ကိုဂျာမန်အာဏာရှင်ဟင်တလာကလည်းဖက်စစ်ဖရန်ဘက်ကနေပြီးတော့ဝင်ရောက်တိုက်ခိုက်ပေးခဲ့တာကြောင့်အာဏာရှင်နှစ်ဦးဖြစ်တဲ့ဟစ်တလာနဲ့မူဆိုလီနီတို့မှာခေါင်းနီနာခေါင်းတော်ဖြစ်သွားခဲ့ပါတော့တယ်1936ခုနှစ်အောက်တိုဘာလမှာပဲဂျာမနီနဲ့အီတလီကပထမဆုံးမဟာမိတ်စာချုပ်ကိုချုပ်ဆိုနိုင်ခဲ့ပါတယ်။အခုချိန်ထိဟစ်တလာဘာတွေလှုပ်ဆောင်လာလဲဆိုတာကိုပြည်သက်ကြီးပြန်ပြောပြရမယ်ဆိုရင်တော့ပထမဆုံးဂျာမနီနိုင်ငံပိုင်ရိုင်းနင်းတွေကိုပြင်သစ်လက်ကနေပြီးတော့ပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်။ကွန်မြူနစ်စန့်ကျင်ရေးအမြင်ချင်းတူတဲ့အီတလီနဲ့မဟာမိတ်စာချုပ်လည်းချုပ်ဆိုနိုင်ခဲ့ပါတယ်။အဲ့ဒါအပြင်ဂျာမနီပြည်ကြီးဂျာမန်လူထုကြီးကိုမတရားဖိနှိပ်ထားတဲ့ဘာဆိုင်စာချုပ်ကြီးကိုလည်းဖောက်ဖျက်နိုင်ခဲ့ပါတယ်။အဲ့ဒါအပြင်ဂျာမနီနိုင်ငံကိုစစ်စီးပွားရေးအတွင်းပြောင်းလဲခဲ့တဲ့အပြင်စီးပွားရေးချွတ်ချုံကျနေတဲ့ဒုက္ခတွင်းကနေပြီးတော့စီးပွားရေးတောက်တင်းစေခဲ့ပြီးပြည်သူအားလုံးကိုအလုံးလက်မဲ့မဖြစ်အောင်စီမံခန့်ခွဲပေးနိုင်ခဲ့ပါတယ်။ဒါကြောင့်ဂျာမန်တမျိုးသားလုံးကဟစ်တလာရဲ့အုပ်ချုပ်မှုအောက်မှာပဲတေပန်းပွင့်နေကြပြီဖြစ်ပါတယ်။အဲ့ဒီချိန်ကမ္ဘာစစ်ခုံတွင်းကိုဝင်ရောက်လာတာကတော့ဗြိတိန်ဝန်ကြီးချုပ်ချိန်ပါလိမ့်မှာပဲဟစ်တလာကဘာဆိုင်စာချုပ်ပါအချက်ဖြစ်တဲ့ကမ္ဘာနိုင်ငံတွေကတိမ့်ပိုက်ထားခဲ့တဲ့ဂျာမန်ပိုင်းနယ်မြေတွေကိုပြန်လည်ပေးဖို့ဗြိတိန်ဝန်ကြီးချုပ်ကိုတိုင်ပင်ဆွေးနွေးတဲ့အခါမှာတော့သဘောတူညီမှုမရတာကြောင့်ဟစ်တလာကစစ်ဝန်ကြီးချုပ်
ဘလွန်ဘတ်လေတပ်ဗိုလ်ချုပ်ကိုအာရင်ရေတပ်ဗိုလ်ချုပ်ကြီးရေဒါကြီးတပ်ဗိုလ်ချုပ်ကြီးဖရစ်နိုင်ငံခြားရေးဝန်ကြီးလူရက်စ်နဲ့ဟစ်တလာရဲ့အတွင်းရေးတင်းဝန်ဗိုလ်မှူးကြီးဟော့ဘက်ချ်တို့နဲ့အင်ဒီဂျင်တိုင်းပြည်တွေကိုတေမြင့်ကြီးရှင်ရွှေထီးဆိုတဲ့အတိုင်းနေချမ်းမှုအစီအစဉ်ကိုစတင်ရေးဆွဲပါတော့တယ်1936ခုနှစ်မှာဂျာမနီနဲ့ဩစတြေးလျပြည်ဟာသဘောတူစာချုပ်ကိုချုပ်ဆိုနိုင်ခဲ့ပေမဲ့ဩစတြေးလျအစိုးရအမြင်နဲ့ဂျာမနီအစိုးရအမြင်တို့ကစန့်ကျင်ဘက်ဖြစ်နေခဲ့ပါတယ်။ဒီလိုနဲ့1938ဇန်နဝါရီလ25ရက်နေ့မှာတော့ဩစတြေးလျပြည်နယ်မှာရှိတဲ့နာဇီတို့ရဲ့ဌာနချုပ်ကိုဩစတြေးလျပြည်ရဲတပ်ဖွဲ့ကဝင်ရောက်ရှာဖွေပြီးတော့နာဇီခေါင်းဆောင်တွေကိုဖမ်းဆီးခဲ့ပါတယ်။ဒါပေမဲ့ဟစ်တလာကလူမျိုးသူတွေဖြစ်တဲ့ဩစတြေးလျပြည်ကိုစစ်နဲ့မသိမ်းပိုက်ရှင်တာကြောင့်ရာဇဒဏ်ပေးလိုက်ပါတယ်။ရာဇဒဏ်ကတော့နာဇီပါတီကိုမတရားအသင်းဖြစ်ကြီးညာတာကိုဖျက်သိမ်းရန်နာဇီခေါင်းဆောင်ဆိုင်ရင်ကိုဩစတြေးလျပြည်ထောင်ဝင်ကြီးခန့်ရန်နာဇီပါတီဝင်များကိုပြန်လွှတ်ပေးရန်နဲ့နာဇီတို့နဲ့အဆက်အသွယ်ရှိသူ Fish Hawk ကိုစီးပွားရေးဝန်ကြီးဖြစ်ခန့်ရန်တို့ပဲဖြစ်ပါတယ်။ဩစတြေးလျဘက်ကလည်းဂျာမန်ပါတီဝင်တွေကိုပြန်လွှတ်ပြီးတော့နာဇီခေါင်းဆောင်ဆိုင်ရင်ကိုပြည်ထောင်ဝင်ကြီးဖြစ်ခန့်ပေးခဲ့ပါတယ်။ဒါပေမဲ့1938ဖေဖော်ဝါရီလ24ရက်နေ့မှာကျင်းပတဲ့လူထုတရားပွဲမှာဩစတြေးလျဝန်ကြီးချုပ်စတူချန်နစ်ကဂျာမန်တို့ကမိမိတို့ကိုလက်နက်အားကိုးနဲ့နိုင်ကျင့်တယ်လို့သစုံတစထည့်သွင်းပြောကြားခဲ့တာကြောင့်နာဇီပါတီဝင်တွေကလူထုတရားပွဲကိုပြောင်းဖျက်ဆီးခဲ့ုံသာမကဘဲနဲ့နာဇီစကြအလံကိုလည်းမြို့တော်ခါမပေါ်တက်ပြီးတော့လွတ်တူခဲ့ပါတော့တယ်။အဲ့ဒါအပြင်ဩစတြေးလျဝန်ကြီးချုပ်စတူချန်နစ်ကဂျာမန်တို့ရဲ့တောင်းဆိုချက်တွေကိုလိုက်ရောတဲ့မတဲ့ကိုပြည်သူ့ဆန္ဒခံယူပွဲကြီးကိုကျင်းပခဲ့ပါတယ်။အဲ့ဒါကိုမကျေနပ်တဲ့ဟစ်တလာကဩစတြေးလျပြည်နယ်ကိုသိမ်းပိုက်ဖို့ဗိုလ်ချုပ်ကြီးကိုအားရဲနဲ့ဗိုလ်ချုပ်ကိုင်တဲတို့ကိုတိုင်ပင်ပါတော့တယ်။1938မတ်လ17ရက်နေ့မှာပဲဂျာမန်စစ်တပ်ကြီးကဩစတြေးလျပြည်နယ်စပ်နားမှာဂျာစဒန်ကိုသဘောမတူရင်သိမ်းပိုက်မယ်လို့အသင့်မြင်တဆွဲထားပါတော့တယ်။ဂျာစဒန်ကတော့မတ်လ12ရက်နေ့မနက်9နာရီခွဲမှာဝန်ကြီးချုပ်စတူချန်နစ်ကယာဒူကနေနှုတ်ထွက်ပြီးတော့ဆိုင်ရင်ကိုဝန်ကြီးချုပ်ယာဒူပေးဖို့ပါပဲ။ဒါပေမဲ့ဩစတြေးလျဘက်ကနေပြီးတော့အကြောင်းပြန်တာနောက်ကျတာကြောင့်ဟစ်တလာရဲ့ဂျာမန်တပ်ကြီးကဩစတြေးလျပြည်ကိုမတ်လ17ရက်နေ့ညနေ8နာရီခွဲမှာစတင်ချီတက်သိမ်းပိုက်လိုက်ပါတော့တယ်။အမှန်ပြောရရင်တော့ပြင်သစ်နဲ့ဗြိတိရှဝန်ကြီးချိန်ပါလင်တို့ကလက်ပိုက်ကြည့်နေရတော့မဟုတ်ပါဘူး။ပြင်သစ်ဘက်ကလည်းဂျာမနီကိုရှင်ပြိုင်မှုအတွက်စစ်အင်အားဖြည့်တင်းနေစေဖြစ်တယ်လို့ဗြိတိရှဝန်ကြီးချုပ်ချိန်ပါလင်ကလည်းထွေထွေစစ်ပွဲကြီးဖြစ်လာမှထက်တန်တမန်နီးရငြိမ်းချမ်းစွာဖြည့်ရှင်းခြင်းလို့ပါပဲ။ဩစတြေးလျပြည်ဂျာမန်လောက်ရောက်ပြီးချိန်မှာတော့နာမည်ကြီးထိစပ်နေတဲ့ချက်ကိုစလိုဘေးကီးယားပြည်တွေအတွက်အနေနဲ့ကြောက်လာပါတော့တယ်။ဂျာမနီရန်ကိုကြောက်တဲ့ချက်ကိုစလိုဘေးကီးယားကလည်းပြည်တွေနဲ့ပြင်သစ်တို့ကိုမင်းတာရက်ခံခဲ့ပေမဲ့ဝန်ကြီးချုပ်ချိန်မှလည်းကတော့အချင်းချင်းရင်းဆိုခဲ့ပါတယ်။အဲ့ဒီချိန်ဂျာမနီရဲ့ခြေလှမ်းကိုတက်ဆမိတဲ့ရုရှားတောင်မှဂျာမနီရေးကိုဥရောပနိုင်ငံများနဲ့တိုင်ပင်ဆွေးနွေးဖို့တော့တင်ပြရတော့မှဗြိတိရှဝန်ကြီးချုပ်ချိန်မှလင်ကလက်မခံခဲ့ပါဘူး။ဘာလို့လက်မခံရဲလဲဆိုရင်တော့အကယ်၍ဆွေးနွေးဖို့လက်ခံလိုက်မယ်ဆိုရင်တော့ဥရောပမှာအင်အားကြီးအုပ်စုနှစ်စုကွဲပြီးတော့ပဏိပက္ခပိုပြီးကြီးထွားလာမှာစိုးလို့ပါပဲ။ဒါပေမဲ့နောင်တက်မဲ့ဝန်ကြီးချုပ်ဝစ်စတန်ချာချီကတော့နာဇီဂျာမနီတို့ကယခုလောက်နဲ့တင်းတင်နေမှာမဟုတ်ဘဲနဲ့ဥရောပတိုင်းလုံးကိုအန်ရပြုတ်မှာကိုကြိုးတိနေတဲ့အတွက်ဗြိတိန်ကိုစစ်ရင်ရဖြစ်သေးရန်အောင်လှုံ့ဆော်ခဲ့ပါတယ်။နာဇီဂျာမနီတို့ကလည်းဩစတြေးလျပြည်ကိုသိမ်းပိုက်ပြီးစစ်လက်နက်အတွက်တန်တဲ့တန်မဏိတွေကိုကုန်ကျန်းအဖြစ်ထပ်မံဖြစ်တင်းခဲ့ပါတယ်။ဆက်လက်ပြီးတော့ရာလီလိုလီအိုဒစီဆိုတဲ့စကားအတိုင်းပဲအင်္ဂလိပ်ချင်းတိုင်းပြည်ဖြစ်တဲ့ချက်ကိုစလိုဘေးကီးယားပြည်ကိုမျက်စောင်းစာထိုးလာပါတော့တယ်။ချက်ကိုစလိုဘေးကီးယားမှာနိုင်ငံငယ်ပေနဲ့လည်းနာဇီဂျာမနီကိုစီးပွားရေးစစ်ရေးနိုင်ငံရေးမှာအန်တုရှင်ပြနေတဲ့နိုင်ငံပဲဖြစ်ပါတယ်။ချက်တမတော်ကအရေးချင်းအဆင့်တန်းအားဖြင့်လည်းစွမ်းဆောင်မြင်မာတဲ့တမတော်ဖြစ်တဲ့အတွက်ဟစ်တလာကချက်တမတော်ကိုအချိန်မနှောင်းခင်ဦးချိုးထားခြင်းခဲ့ပါတယ်။ပေါ်စားခဲ့မယ်ဆိုရင်တော့ချက်တမတော်ကအမိုက်ကစပြတ်တက်မီးလောင်ဆိုသလိုနောက်ဆုံးမှာမိမိရဲ့ဂျာမန်အင်ပါယာကြီးကိုပါမလေးမဆလှုပ်လာမှာကိုဟစ်တလာကကြိုတင်တွက်ဆခဲ့ပါတယ်။ဒီလိုနဲ့ဟစ်တလာကချက်ကိုစလိုဘီကီယာကိုစီးရထနိုင်ငံရေးလက်ကွက်အကြံစင်ပါတော့တယ်။ချက်ကိုစလိုဘီကီယာပြည်မှာဂျာမန်လူမျိုး3တန်းကျော်နေထိုင်တဲ့စတူဒီတန်ဆိုတဲ့နယ်ကလေးရှိပါတယ်
ချက်အစိုးရကဆူတီတန်နယ်မြေမှာရှိတဲ့ဂျာမန်လူမျိုးတွေနဲ့ချက်လူမျိုးတွေရဲ့ပဏိပက္ခကိုမကြာခဏအုံနောက်ချောက်ခဲ့ရပါတယ်။ဟစ်တလာကအဲ့ဒီချက်ကိုမိမိရကင်ပြီးတော့ဆူတီတန်နယ်မြေထဲမှာရှိတဲ့ဂျာမန်လူမျိုးတွေကချက်အစိုးရမလိုက်ရောနိုင်တဲ့ပြဿနာတွေကိုတစ်ခုပြီးတစ်ခုတောင်းဆိုရပါမယ်။အဲ့လိုတောင်းဆိုမှုတွေကြောင့်ချက်အစိုးရနဲ့ဆူတီတန်ဂျာမန်တို့ပြဿနာပုံမှုတင်းမာလာပြီးတော့နောက်ဆုံးမှာဟစ်တလာကဆူတီတန်နယ်မြေမှာမိမိတို့ဂျာမန်လူမျိုးတွေ့ချင်းတားကျွန်းတွေကိုချက်အစိုးရကမတရားနှိမ့်ဆက်မှုမှကောက်ွယ်ကြလို့ဟုတွေးကြော်ပြီးတော့ဆူတီတန်နယ်မြေကိုသိမ်းပိုက်မယ်လို့ကြံရွယ်ထားပါတယ်။ပြီးရင်တော့နောက်တစ်ဆင့်အနေနဲ့ချက်ကိုစလိုဘေးကြီးရဲ့တပီတော့သိမ်းပိုက်ဖို့တဲ့အထိကြံရွယ်ထားပါတယ်။ဟစ်တလာဖို့ကတော့အကြံပိုင်းနဲ့နှစ်ခွေးပမာရှိလာပါတယ်။အမှတ်မှာလည်းဟစ်တလာကအီတလီဖက်ဆင်အာဏာရှင်မူဆလင်နဲ့တွေ့ဆုံပြီးတော့ရောမဘာလင်ဝေယိုဒန်ကြီးကိုခိုင်ခန့်အောင်ရွှေလန်းမွေလန်းဖောက်ခဲ့နိုင်ပါသေးတယ်။အဲ့ဒါအပြင်ဟစ်တလာကမိမိနောက်ထပ်သိမ်းယူမဲ့တိုင်းပြည်မှာချက်ကိုစလိုဘေးကြီးရပြည်ဖြစ်တယ်လို့လည်းမူဆူလင်ကိုအရေးမို့ပြောကြားခဲ့ပါတယ်။ဒီလိုနဲ့ဟစ်တလာကဆူတီတန်နယ်မြေတွေကနာဇီခေါင်းဆောင်ဟန်လိန်းနဲ့တွေ့ဆုံပြီးတော့ဂျာမန်လူမျိုးတို့ကိုဆူတီတန်ကိုပိုင်အုပ်ချုပ်ခွင့်တောင်းကလှုပ်ဆော်စေပါတော့တယ်။ဒီလိုနဲ့အီဂါမြို့မှာရှိတဲ့ဂျာမန်မျိုးသား2500ခန့်ကလည်းဒီလိုဆန္ဒပြပွဲကြီးတွေကိုလှုပ်ဆောင်ပါတော့တယ်။ဒီလိုနဲ့ဂျာမနီပြည်ကနာဇီဂျာမန်တပ်တွေကလည်းဒီကြီးကိုအကြောင်းပြပြီးတော့ချက်ကိုစလိုဘေးဂီးယားကိုဝင်ရောက်သိမ်းပိုက်မယ်လို့ကောလာဟာလာတွေထွက်ပေါ်လာပါတော့တယ်။ဒါကြောင့်ချက်ကိုစလိုဘေးဂီးယားပြဿနာကိုဖြေရှင်းဖို့အတွက်ပြင်သစ်ဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးဗြိတိရှဝန်ကြီးချုပ်ချိန်မာလီနဲ့နိုင်ငံခြားရေးအတွင်းဝင်တို့ကလန်ဒန်မှာတွေ့ဆုံဆွေးနွေးပါတော့တယ်။အဲ့လိုဆွေးနွေးနေစမှာပဲဂျာမန်တို့ဘက်ကနေပြီးတော့ချက်ကိုစလိုဘေးဂီးယားကိုသိမ်းပိုက်တော့မယ်ဆိုတဲ့သတင်းကြောင့်ချက်အစိုးရဘက်ကလည်းမိမိရဲ့စစ်တပ်တွေကိုအသင့်ပြင်ဆင်ထားပါတော့တယ်။အဲ့လိုနှစ်ဖက်တင်းမာလာမှုတွေကြောင့်1938ခုနှစ်မေလ28ရက်နေ့မှာဟစ်တလာကအကြေးနိုင်ငံရေးအရာအဆင့်ပြေပါကစစ်ရေးအရာအဆင့်သစ်ဖြစ်နေစေဖို့အတွက်စစ်ဗိုလ်ချုပ်ကြီးတွေကိုခေါ်ယူဆွေးနွေးပါတော့တယ်။အဲ့ဒီဆွေးနွေးပွဲမှာဟစ်တလာကချက်ကိုစလိုဘေးဂီးယားပြည်တပြည်လုံးကိုသိမ်းပိုက်ရန်အစိမ်းအောင်စစ်စင်ရေးအမိနဲ့အမိန့်တစ်ခုချမှတ်လိုက်ပါတော့တယ်။ဒါပေမဲ့အဲ့ဒီစစ်စင်ရေးမစတင်ခင်မှာပဲဟစ်တလာကအခြေအနေကိုစောင့်ကြည့်နေပါသေးတယ်။3လကြာစောင့်ကြည့်ပြီးတဲ့အချိန်မှာတော့ရေကန်အသင့်ကြာအသင့်ဆိုသလိုပါပဲဗြိတိရှဝန်ကြီးချုပ်ချင်းမာလင်ကိုယ်တိုင်ကဆူတီတန်နယ်မြေကိုဂျာမနီပြည်ကြီးနဲ့ငင်းရဲစွာပူးပေါင်းရန်ချက်အစိုးရကိုနားချပါမယ်ဆိုပြီးကတိပေးသွားခဲ့ပါတယ်။ဒါပေမဲ့မိမိဘက်ကအဖြစ်မရမချင်းဝင်ရောက်သိမ်းပိုက်ခြင်းမပြုပါနဲ့တော့အပေးအတူလုပ်ခဲ့ပါတယ်။ဒါပေမဲ့ဟစ်တလာကတုံးနဲ့ပဲပြရခင်းနဲ့ပဲပေါ့ရဆူတီတန်နယ်မြေကိုမိမိလက်ထဲရောက်ဖို့အဓိကပဲဖြစ်ပါတယ်။ဒါပေမဲ့ဗြိတိရှဝန်ကြီးချုပ်ချင်းပါလင်နားချတာကိုချက်အစိုးရဘက်မှနားမထောင်ခဲ့ဘူးဆိုရင်တော့စစ်နဲ့ငင်းရဲရွေးချယ်စရာနှစ်ခုပဲရှိပါတော့တယ်။ကွက်ကြော်မြင့်တဲ့ဟစ်တလာဘက်ကလည်းချက်ကိုစလိုဘေးဂီးယားပြည်ကိုမကျူးကျော်ပါဘူးလို့အမဘန်းတွေခံလိုက်ပေမဲ့တစ်ဖက်မှာလည်းသူ့ရဲ့အစိမ်းအောင်စစ်စင်ရေးကြီးကိုအသက်သွင်းခဲ့ပါတယ်။အဲ့ဒါအပြင်ချက်ကိုစလိုဘေးဂီးယားပြည်ကချက်နဲ့စလိုဘက်လူမျိုးတွေပေါင်းစည်းတည်ထောင်ထားတာကြောင့်ဟစ်တလာကစလိုဘက်လူမျိုးတွေကိုကိုတီချာကိုပိုင်အုပ်ချုပ်ခွင့်နေမီတောင်းရန်နှုတ်ဆော်စေပြီးတော့အချက်အစိုးရကိုလည်းအကြက်ကန်ခဲ့ပါတယ်။တချိန်တည်းမှာပဲပိုလန်နဲ့ဟန်ဂေရီအစိုးရကိုလည်းမြှောက်ပေးပြီးတော့သူတို့ပိုင်ခဲ့တဲ့ချက်ကိုစလိုဘေးဂီးယားနေမီချုပ်ကိုပြန်လည်တောင်းစေခဲ့ပါတယ်။အဲ့လိုချက်အစိုးရအယူမီဝိုင်းလည်နေတဲ့အချိန်မှာပဲဆူတီတန်နယ်မြေထဲမှာဖွဲ့စည်းထားတဲ့ဆူတီတန်ဂျာမန်လွတ်လပ်ရေးတပ်မတော်ကအီဂါမျိုးနဲ့အချ်မျိုးတွေကိုတိမ့်ပိုက်လိုက်ပါတော့တယ်။ဒီလိုအခြေအနေရဲ့ရှုပ်ထွေးနေတဲ့အချိန်မှာဟစ်တလာကိုထိန်းမြရတဲ့အစုံဗြိတိရှအစိုးရကဟစ်တလာကိုဖြောင်းပြပေးဖို့အတွက်မူဆိုလီနီထံမှအကူအညီတောင်းရပါတော့တယ်။မူဆိုလီနီကလည်းဆူတီတန်နယ်မြေကိစ္စကိုဟစ်တလာဘက်ကအားပေးခဲ့တာမှန်ပေမဲ့ဒီကိစ္စကြောင့်အထွေထွေစစ်ပွဲကြီးဖြစ်လာမှာကိုမလိုလားတာတကြောင်အဲ့ဒါပြင်အီတလီအတွက်စစ်ပွဲဖြစ်ရင်အဆအဆအရာပြင်ဆင်နေဖို့လိုနေတာကတကြောင်ဟစ်တလာကိုမိသားရက်ခံချက်ကိုလက်ခံဖို့နားချခဲ့ပါတယ်။အဲ့ဒီမိသားရက်ခံချက်အရဆူတီတန်ကိစ္စမှာအင်္ဂလန်ပြင်သစ်အီတလီနဲ့ဂျာမန်တို့ကအစည်းအဝေးလုပ်ခဲ့ကြပါတယ်။ကာယကရှင်ဖြစ်တဲ့ချက်အစိုးရမှာပါတယ်လို့ဆိုဗီယက်ယူနီယံကိုလည်းချန်နယ်ထားခဲ့ပါတယ်။အဲ့ဒီအစည်းအဝေးကိုအာဏာရှင်ကြီးတွေဖြစ်ကြတဲ့ဟစ်တလာနဲ့မူဆိုလီနီဗြိတိန်ဝန်ကြီးချုပ်ချိန်မာလင်နဲ့ပြင်သစ်ဝန်ကြီးချုပ်ဒလာဒီယာတို့တက်ရောက်ခဲ့ပါတယ်။1938စက်တင်ဘာလ29ရက်နေ့ကစတင်ခဲ့တဲ့အစည်းအဝေးကစက်တင်ဘာ30ရက်နေ့မှာသဘောတူညီမှုရပြီးပြီးဆုံးသွားခဲ့ပါတယ်။အဲ့ဒီသဘောတူညီမှုကြောင့်ဒုတိယကမ္ဘာစစ်ကြီးရဲ့အယုံဆိုးအကြီးတန်းလာတဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါတယ်။
ဘာလို့လဲဆိုတော့အဲ့ဒီသဘောတူညီချက်အရာဟစ်တလာကအော်တိုဘာလ1 ရက်နေ့မှာနာဇီအလံကြီးကိုလွှင့်ထူပြီးတော့လက်နက်အပြည့်စုံတပ်ဆင်ထားတဲ့ဂျာမန်စစ်တပ်ကြီးနဲ့အတူစူတီတန်ဒေသကိုတရားဝင်ချီတက်သိမ်းပိုက်လိုက်ပါတော့တယ်ဒီဖြစ်ရကချင်းမာလင်ကဟစ်တလာကိုကြားတော်ဝါအားတက်လို့ဆိုင်ရင်မေတ္တာရက်ခန္ဓာနဲ့အတူတူပင်ဖြစ်နေပါတော့တယ်ဟစ်တလာတော့စူတီတန်နေမီနဲ့တင်မလိုလောက်ဘူးဆိုတာကိုချင်းမာလင်ကိုယ်တိုင်သိတယ်လို့ကမ္ဘာခေါင်းဆောင်တွေကလည်းအကုန်သိကြပါတယ်ဒါပေမဲ့အထူးတွေစစ်ပွဲကြီးဖြစ်မှာဆိုလို့ခဏတာချွေးတိတ်ထားရဲဆိုတဲ့သဘောပါပဲဟစ်တလာကလည်းအချိန်ကြရင်တနည်းနဲ့တနည်းမဟုတ်အထူးတွေစစ်ပွဲကြီးဖြစ်ကြမယ်လို့သိထားပြီးသားပါအဲ့ဒါကြောင့်ဂျာမန်အီတလီအပြင်အရှေ့တောင်အာရှဂျပန်အစိုးရအပါအဝင်ရောမဘာလင်တိုကျိုဝင်ရိုးတန်းစာချုပ်ကိုအခိုင်အမာချုပ်ဆိုခဲ့ပါတယ်အဲ့ဒီစာချုပ်ကိုဂျပန်အီတလီဂျာမန်အတူတူအဖြစ်ပန်နီအီလို့ခေါ်ဆိုတဲ့ဝင်ရိုးတန်းစာချုပ်ပဲဖြစ်ပါတယ်ဒီလိုနဲ့ချက်ကိုစလိုဘေးကီယာပြည်နယ်တစ်ခုလုံးကိုတိမ့်ပိုင်မိုဟစ်တလာရဲ့နောက်ခြေလမ်းကတော့ချက်လူမျိုးနဲ့စလိုဘတ်လူမျိုးတွေပေါင်းစည်းနေထိုင်တဲ့ချက်ကိုစလိုဘေးကီယာပြည်ကိုဟစ်တလာဘက်ကနေပြီးတော့စလိုဘတ်လူမျိုးတွေကိုလှုပ်ဝက်ဆက်သွယ်ပြီးတော့တိုင်းပြည်တွင်းကခွဲထွက်ဖို့အတွက်လှုပ်ဆော်ကချက်ဆိုးရောက်အကြက်ကင်မှုပါပဲဟစ်တလာကစလိုဘတ်အမျိုးသားခေါင်းဆောင်ဒေါက်တာကူကာကိုတွေးဆောင်ပြီးတော့စလိုဘတ်လူမျိုးများသည်ချက်ဆိုးအလောက်ကမနေထိုင်တော့တဲ့ကြောင်းစီယုံလှုပ်ဆော်စေပြီးတော့စွန့်ကြေလုပ်ငန်းများလုပ်ကင်စေပါတော့တယ်ဟစ်တလာရဲ့တွေးထိုးမှုကြောင့်ချက်ကိုစလိုဘေးကီယာပြည်မှာလူမျိုးရေးပြည်တွင်းမိကတနေ့တခြားပုံမဆိုးဝါးတောင်းလောင်ခဲ့ပါတယ်အဲ့ချိန်ချက်ကိုစလိုဘေးကီယာပြည်ရဲ့စလိုဘတ်ပါတီဝင်တအူးကဂျာမနီပြည်ရဲ့ကိုထွက်ပြေးလာပါတော့တယ်အကွာကောင်းကိုစောင့်နေတဲ့ဟစ်တလာကလည်းစူလူဖြစ်ပြီလို့ကြားကြားချင်းမှာပဲစလိုဘတ်ပြည်နယ်ထဲကိုဝင်ပြီးတော့အစိုးရအဆောက်အုံတွေကိုတိမ့်ပိုက်လိုက်ပါတော့တယ်1939မတ်လ14ရက်နေ့အင်္ဂါနေ့မှာစလိုဘတ်ပြည်နယ်ကချက်ကိုစလိုဘေးကီယာတိုင်းပြည်တွေကကွဲထွက်ပြီးတော့လွတ်လပ်သောကိုပိုင်စလိုဘတ်နိုင်ငံဖြစ်ပြီးဖြစ်ကြောင်းကြေညာခဲ့ပါတယ်ဒီလိုအစစ်စိတ်မွားမွားကွဲသွားတဲ့ချက်ကိုစလိုဘေးကီယာပြည်တွင်းကိုမကြာမီမှာပဲဟစ်တလာရဲ့နာဇီတပ်တွေကချီတက်သိမ်းပိုက်လိုက်ပါတော့တယ်နောက်တစ်နေ့မှာပဲအင်္ဂလိပ်နဲ့ပြင်သစ်တို့ကဟစ်တလာလုပ်ရက်ကိုကန့်ကွက်ခဲ့ကြပေမဲ့ဟစ်တလာဘက်ကမိမိမှာချက်အစိုးရရဲ့တောင်းပန်မှုကြောင့်လို့အကြောင်းပြပြီးတော့သိမ်းပိုက်ခဲ့တာဖြစ်ကြောင်းခက်တီတီဖြေကြားလိုက်ပါတော့တယ်ဒီလိုနဲ့အရင်ရှင်နှစ်နိုင်ငံမှာမီးနှစ်ခါနာဖြစ်ခဲ့ရပါတော့တယ်အဲ့ဒီမှာမူစလင်ဘက်လည်းကြည့်ရအောင်ဗျာဟစ်တလာအောင်မြင်မှုတွေတနေ့တခြားကြီးမားလာတာကိုသိရတဲ့မူစလင်ဖို့ကရေကနုံနုံငိုကနုံနုံဖြစ်နေပါတယ်ဘာလင်ရောမောင်ဝင်ဦးတဲ့နေရာမှာဘာလင်ကတော့ကဘာကိုတစ်ချက်ကိုင်းလှုပ်ပြီးတော့မိမိတို့ရောမကတော့ညီနေရဒီမှာရည်စရာကောင်းသလိုတိတ်ခါကြလာတယ်လို့ထင်နေရပါတယ်ဒါကြောင့်နော်တော်ကြီးမူဆိုလီနီကလည်းတူလလန်းမီယာအယ်ဘေးနီးယားပြည်နယ်လေးကိုတိမ့်ပိုက်ဖို့အတွက်ပြင်ဆင်ပါတော့တယ်ဒီချိန်မှာဟစ်တလာကနောက်ထပ်ပြစ်ကွင်းဖြစ်ပိုလန်ကိုချိန်နေပြီပဲဖြစ်ပါတယ်ပိုလန်ပြည်ကိုပထမကမ္ဘာစစ်ရှုံးတို့ကဘာဆိုင်စာကြောအရာတန်ဇစ်မြို့ကိုဂျာမနီတို့ကပေးလိုက်ရပါတယ်ဟစ်တလာပို့အဲ့ဒီမြို့လေးကိုပြန်ယူဖို့ခိုင်းနေတဲ့အချက်တစ်ချက်ကဆိုဗီယက်ရုရှားကြောင့်ပါပဲပိုလန်ပြည်ကဂျာမနီနဲ့ရုရှားပြည်ကြားထဲမှာတည်ရှိတာကြောင့်အကယ်၍တန်ဇစ်မြို့အရေးကြောင့်ပိုလန်နဲ့ဂျာမနီစစ်ဖြစ်မယ်ဆိုရင်တစ်ဖက်ကဆိုဗီယက်ယူနီယံကအခွင့်ကောင်းယူပြီးတော့ဂျာမနီနိုင်ငံကိုအန်ရပြုတ်မှောင်ကိုဟစ်တလာကစိုးရိမ်နေတာပါပြည့်ရဲ့ကျဲဝါတဲ့ဟစ်တလာကလည်းမုံမပြိုတော့လဲပြိုခဲ့တော်ဆိုတဲ့စကားအတိုင်းပိုလန်ပြည်ကိုကျူးကျော်ပါကဆိုဗီယက်ရုရှားကမိမိတို့ကိုအန်ရမပေးလာစေရန်အဲ့ဒါပြင်ပိုလန်ပြည်ကိုမိမိနဲ့ရုရှားနှစ်ဖက်အကြက်ကန်ရရဲဆက်ဆက်ကြံစီပါတော့တယ်1939ခုနှစ်အောက်တိုဘာ24ရက်မှာပဲဂျာမနီကပိုလန်ကိုတောင်းဆိုချက်2ရက်တင်သွင်းခဲ့ပါတော့တယ်အဲ့ဒါကတော့ဒန်ဇစ်မြို့ကိုဂျာမနီလက်ထဲပြန်ပေးရန်နဲ့ပိုလန်ပြည်ကိုဖျက်ပြီးတော့ဒန်ဇစ်မြို့ကိုမိရထားလန်ဖောက်လုပ်ဖို့ပါပဲတကယ်တော့ဟစ်တလာအတွက်ပိုလန်ပြည်ကိုကျူးကျော်ဖို့အတွက်ပြဿနာမမဲရမဖန်တီးရသေးတဲ့အတွက်ကြောင့်ပိုလန်အစိုးရကိုမျှော်သွေးဆန်းသလိုစနေကျင်တာဖြစ်ပါတယ်ဟစ်တလာကပိုလန်အစိုးရအကြောင်းပြန်စာကိုစောင့်ရင်းနဲ့လီတိုနီးယားပြည်လေးရဲ့မင်းမယ်နယ်မြေလေးကိုသိမ်းပိုက်လိုက်ပါတော့တယ်နာဇီဖုံအောင်ကြီးအသက်ဝင်လာချိန်မှစပြီးတော့ကိုရော့ဘတ်တိုင်းလုံးကကြီးလန့်စာစားနေရတဲ့ချိန်မှာပဲရူမေးနီးယားပြည်လေးကဟစ်တလာရဲ့ကျူးကျော်မှုကိုစိုးရိမ်မကင်းဖြစ်လာတာကြောင့်အင်္ဂလန်ပြင်သစ်တို့ကိုအကြောင်းကြားခဲ့ပါတယ်ဒီလိုနဲ့အနောက်နိုင်ငံကြီးတွေကဂျာမနီနောက်ထပ်ကျူးကျော်မဲ့တိုင်းပြည်မှာရူမေးနီးယားပြည်လိုထင်မြင်ကြတဲ့အချိန်မှာပိုလန်ပြည်ကိုကျူးကျော်ဖို့အတွက်ဟစ်တလာကမမျှော်လင့်တော့ချိန်မှာမမျှော်လင့်လို့ရက်ကိုလှုပ်ပြလိုက်ပါတော့တယ်
ဂျာမနီတပ်တွေကလည်းပိုလန်ပြည်ကိုကျူးကျော်ရန်စုံရုံးပြင်ဆင်နေကြပြီလို့ကြားချင်းမှာပဲမိအေးနှစ်ခါဖြစ်ခဲ့ရတဲ့ဗြိတိရှအစိုးရကလည်းဓာတာချင်းလှန်လှန်ချင်းတုံ့ပြန်မှုတွေပြင်ဆင်ပါတော့တယ်။ဟစ်တလာကလည်းပိုလန်ပြည်ကိုကျူးကျော်ဖို့အတွက်အဖြူရောင်စစ်စင်ရေးကိုရေးဆွဲခဲ့ပါတော့တယ်။တစ်ဖက်မှာလည်းဖက်ဆစ်အာနာရှင်မိုဆိုဒီနီကအချိန်တော်ကြာမျက်စောင်းထိုးနေခဲ့တဲ့အဲဘေးနီးယားပြည်နယ်လေးကိုဝင်ရောက်သိမ်းပိုက်လိုက်ပါတော့တယ်။ဒီအချိန်မှာအရင်ရှင်ကြီးတွေတိလိုက်ရတာကတော့ဖက်စစ်တို့ရဲ့တနက်ပြောင်းဝကကွန်မြူနစ်ဘက်တွေမဟုတ်ဘဲနဲ့မိမိတို့အရင်ရှင်နိုင်ငံများသာဖြစ်ကြောင်းရိပ်မိလာပါတော့တယ်။ပိုလန်အစိုးရကနာဇီဂျာမနီကိုအနိုင်မခံအရှုံးမပေးစိတ်တဲ့နဲ့တွန်းလှန်မဲ့ပြင်ဆင်ထားပြီးတော့ဒဏ်စစ်ရေးကိစ္စနဲ့ပတ်သက်ပြီးတော့ဟစ်တလာကိုအကြောင်းမကြားပဲနဲ့တက်တက်မမရက်တည်နေပါတော့တယ်။အခါတရံမှာရာသီဥတုတာယာတာကလည်းကောင်းတဲ့လက္ခဏာမဟုတ်ပဲနဲ့မုန်တိုင်းကြီးကြောက်လာတော့မှာကိုအတိပေးချင်တာဖြစ်တယ်လို့အခုလိုစစ်ပွဲဖြစ်ဖို့တည်နေခြင်းကလည်းဟစ်တလာဘက်ကပိုလန်ပြည်ကိုတိမ့်ပိုက်ဖို့အတွက်အဖြူအောင်စစ်စင်ရေးအတွက်ပြင်ဆင်နေဒီကတကြောင်ကမ္ဘာစစ်ပွဲကြီးဆင်နေရတဲ့အတွက်စစ်ပစ္စည်းတွေကိုထုတ်လုပ်နေတာတကြောင်မို့လို့ကြာနေခြင်းတာဖြစ်ပါတယ်။နာဇီတပ်မတော်ကြီးမှလည်းဟစ်တလာအာဏာရလာခြင်းမှစပြီးတော့1934ရနေပြီးတော့1939ခုနှစ်လင်းနှစ်အတွင်းမှာတပ်မကြီး43ခုအကြီးစားရန်ရတပ်မကြီး5ခုအသေးစားရန်ရတပ်မကြီး4ခုဒီတပ်ဘက်မှာလည်းတန်ချိန်31,300ရှိတဲ့စစ်သမောကြီး2စီးကရူဇာတိုက်သမောကြီး2စီးဖြတ်သမော18စင်းရင်ငုတ်သမော48စင်းတိဆောက်ပြီးတော့တန်ချိန်41,900ရှိတဲ့စစ်သမော2စင်းလင်းတင်သမောကြီးတွေနဲ့အခြားသမောတွေကိုလည်းတိဆောက်ဆဲဖြစ်နေပါတယ်လေတပ်မှာလည်းတသားပေါင်း2,600,000ပါဝင်တဲ့ Squadron လေတပ်ဖွဲ့ပေါင်း22ဖွဲ့ကိုလည်းဖွဲ့စည်းပြီးပြီဖြစ်ပါတယ်1939စက်တင်ဘာ1ရက်နေ့မှာတော့ဂျာမန်ပိုလန်နယ်စပ်မှာရှိတဲ့ဂျာမန်တပ်တွေရဲ့အမြောက်ဆန်တွေကပိုလန်ပြည်ထဲကိုစတင်တက်ရောက်လာခဲ့ပြီးတော့ဂျာမန်တန်ချက်ကရန်ရတပ်ကြီးတွေကလည်းပိုလန်ပြည်ကိုစတင်ဝင်ရောက်ခဲ့ပါတော့တယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဟစ်တလာအကြောင်းအပိုင်း3မှာဆုံးကြတာပေါ့ဗျာ